engine ဆိုင်ရာဗီဒီယိုအပိုင်း9မှာကြိုဆိုပါတယ်ဒီဗီဒီယိုလေးမှာဆိုရင်ကျွန်တော်တို့ဘိုးဘန်ရဲ့မြန်မာနိုင်ငံဘိုးဘန်ရဲ့ငွေလဲနှုန်းကိုကျွန်တော်တို့ poly တစ်ခုစောင့်မှာပေါ့နော် currency exchange rate ဘောတစ်ခုပေါ့အဲ့တော့ဒီဘောလေးမှာဆိုရင်ရေးကြီးတဲ့အချက်ကကျွန်တော်တို့ဘိုးဘန်ရဲ့ official website ဖြစ်တဲ့ fault.cbm.government.gov.mm ပေါ့နော်အစိုးရ website government ဒီမှာဆိုရင်သူရဲ့ဘိုးဘန်မှာနေ့စဉ်ငွေလဲနှုန်းတွေကိုပြပေးထားတယ်တကယ်တော့တကယ်ရင်တော့ကဒီငွေလဲနှုန်း exchange rate app တွေရေးချင်တယ်ဆိုရင်ဒီမှာ public API ရှိတယ်RSV နဲ့လည်းရတယ်နောက် API အနေနဲ့လည်းရတယ်နောက် chat တွေအနေနဲ့လည်း DNA ယူလို့ရတယ်သူရဲ့ date တွေကိုလည်းExcel အနေနဲ့ယူမှာ CSV file နဲ့ PDF file အနေနဲ့ယူမှာဒါတော့သူတို့ public လုပ်ပေးထားတဲ့ဘိုးဘန်ရဲ့ website ပေါ့နော် official website ဖြစ်တယ် provider အတွက်ဆိုရင်ဒီမှာ API ပေါ့နော် API ခေါ်ခြင်းရင် HTTP ဒီ layer ဆိုရင်ခေါ်ရင်ဒါနောက်ဆုံးဒီနေ့ date ရဲ့လက်ရှိငွေလဲနှုန်းကြီးကျလာမယ်သူရဲ့ output JSON မှာဒီ format လေးပေါ့နော်latest JSON ခေါ်တာနဲ့ဒီမှာ info ဘိုးဘန် Central Bank of Myanmar declaration နိုင်ငံဘိုးဘန်အတိုင်းလက်ရှိချိန် rate မှာဆိုရင် USD ဆိုဘလောက်စသဖြင့်ပေါ့နော်နိုင်ငံအလိုက်ငွေလဲနှုန်းတွေကိုပြပေးမယ်ဖြစ်ပါတယ်ကျွန်တော်တို့ဒီလက်ရှိအသုံးပြုမဲ့ Telegram bot လေးမှာဆိုရင်ဒီ layer ဆိုတဲ့ဒီ API ခေါ်မှာပေါ့နော်ဟုတ်ပြီအဲ့ဆိုရင်ကျွန်တော်တို့ဘောတစ်ခုခဏကျွန်တော်တို့အသက်ဆောက်တော့မဆောက်တော့ဘူးဆိုတော့ဘောကဘောဖာတာမှာဘောတွေကိုတတဆောက်တဲ့ချိန်မှာတနေ့တည်းကိုဘော3ခု4ခုတော့ဆောက်မိပြီဆိုလို့ရှိရင်သူက robot လို့သတ်မှတ်ပြီးတော့ဘောတွေထပ်ပြီး create လုပ်ခွင့်မပေးတော့ဘူးအချိန်ဘန်းလိုက်တယ်ပေါ့နော်အချိန်16နာရီနေမှပဲပြန်ဆောက်လို့ရတော့မယ်လို့နောက်1ရက်နေမှရမယ်2ရက်နေမှရမယ်စသဖြင့်အဲ့လိုမျိုးဟိုခဏဆောက်နေမှာဆိုလို့ရှိရင်ဖြစ်တတ်တယ်အဲ့တော့ကျွန်တော်တို့ဒီနေ့မှာ limit လေးရှိတဲ့အတွက်ကြောင့်မို့ကျွန်တော်တို့ပုံထားပြီးတော့ဘောတစ်ခုကိုပုံထားပြီးတော့ဒီ project လာလဲဒီဘောပဲတုံးနောက် project လာလဲဒီဘောပဲတုံးမယ်ဆိုကျွန်တော်အဲ့ပုံစံမျိုးကြီးလက်ရှိမှာထားရတယ်ပေါ့နော်အဲ့တော့ကျွန်တော်ရဲ့ဒီ personal ဘောလေးတစ်ခုဖန်တီးရတာရှိတယ်အဲ့ဘောလေးမှာပဲကျွန်တော်လက်ရှိဒီငွေလဲနှုန်းဘောရေးဟာလေးနဲ့ချိတ်ဆက်မှာပေါ့နော်တကယ်ကျွန်တော်ဆိုရင်တော့ကိုယ့်ကိုဘောဖာသားအနေပဲဘောတစ်ဆောက်ပေါ့နော်ရှေ့ကျူလိုတွေရဲ့ရှေ့ဗီဒီယိုတွေမှာခဏပါနေတာဖြစ်တဲ့အတွက်ကြောင့်နားလည်နေပြီထင်ပါတယ်အဲ့တော့ကိုယ့်ကိုဘောတစ်တစ်ခုဆောက်ရင်လည်းဆောက်မဆောက်ရင်ဘူးဆိုလည်းရှိပြီးသားပုံမှာပဲကျွန်တော်တို့ apply ပြန်လုပ်မယ်ပေါ့နော်ကျွန်တော်ဒီမှာဆိုရင်တော့ကျွန်တော်ရဲ့လက်ရှိရှိပြီးသား DVMK ပေါ့ကိုပဲကျွန်တော်သုံးမယ်APN key ရတော့ဒါလေးပေါ့နော် DVMK ရဲ့ APN key ရဒါလေးဒီအဲ့ဆိုရင်ကျွန်တော်တို့ဘောဘတ်မှာTelegram ဘက်မှာကျွန်တော်တို့ bot ဆောက်တာပြီးပြီပေါ့နော်ဒါဆို code ဘက်ကိုသွားမယ် code ကလည်းခရိုင်းလို့ပဲကျွန်တော်တို့ folder တစ်ခုဆောက်တယ်အဲ့ folder ထဲမှာကျွန်တော်တို့ command အနေနဲ့ပါရှိမလဲ code အနေနဲ့ပါရှိမှာပေါ့နော်ဒီမှာဆိုရင် command မှာဆိုရင်ကျွန်တော်တို့ Telegram Python Telegram bot ရှိမယ်နောက်ပြီးတော့ request ရှိမယ်ပေါ့နော်ဒီမှာဆိုရင်သူက line ကိုဒီတကြောင်နဲ့ရေးပြီးတော့ပဲ run လိုက်တဲ့ပုံစံမျိုးနဲ့ရတယ်အဲ့ပဲတော့သူကဒီလိုပေါ့နော် pib install python telegram bot ကိုတစ်ခါ run မယ်နောက်ပြီးတော့ pib install request ကိုတစ်ခါ run မယ်ဒီလိုပုံစံမျိုးပေါ့နော်ဒီနှစ်ကြောင်းပေါ့ pib install ပထမဆုံးနောက်ခါPython Telegram bot ကိုတစ်ချက် run လိုက်ပြီးရင် pib install request ကို run လိုက်library အနေနဲ့ request library Python Telegram bot လိုက်ပြီးအဲ့တော့ဒီချင်းစီ run နေဒီမှာဆိုရင်တော့ချုပ်လိုက်တာနော် pib install ခဏမရေးတော့ဘူးဒီကိုယ့်ရဲ့ library တစ်ခုချင်းကျွန်တော် space ချထားပြီးရေးပါလိုက်ရပါတော့နောက်ထပ်ရေးတဲ့ pattern လေးမှာဆိုရင်နောက်ထပ်တစ်ခု library တစ်ခုထပ်သုံးမယ် Google ရှိဆိုလဲspace ချပြီးရင် Google ရှိပေါ့နော်အဲ့လိုရေးပါရင်လည်းဒီကောင်းတဲ့ library နှစ်ခုသုံးခုဆိုတခါလေး install ဆွဲလို့ရတယ်ပေါ့နော်ဒီမှာဆိုရင်တော့ခဏပြောရောင်းကြီးနေပဲထည့်
တို့ line ထဲမှာပဲလည်းဒီနံပါတ်လေးတွေပဲထည့်စမ်းကြည့်လို့ရပါတယ်အဲဆိုရင်ကျွန်တော်တို့ဒီ project မှာ run ကြည့်မှာပေါ့နော် terminal ကိုဒီ one နဲ့ခေါ်မယ် terminal new terminal အဲဒီမှာဆိုရင်ကျွန်တော်တို့ရဲ့ဒီမှာဆိုရင်လည်းရတယ်ပေါ့နော်ရတယ်နှစ်ခုလုံးသူတစ်ခါလေးတောင်းပါပြီဒါဆိုဒီ code ကတည်ပြီကျွန်တော်ဒီ code ကိုဆက်လာပြီးတော့အရင်ဆုံး run လိုက်မယ်ပြီးမှ coding ကျွန်တော်တို့ဖတ်မယ်ပေါ့နော်အဲ့တော့ run မယ်ဆိုတော့ code ကိုပြန်ဖြတ်မယ်ပြီးရင် run Python file run တယ်ဆိုမှမလုပ်ခင်မှာနည်းနည်းလောသွားတယ်တော့ဒီအတွက်လို့ဒါဆို AI တက်တယ်ပေါ့နော်ဒီမှာဆိုရင် AI တက်မယ်ဘာလို့လဲဆိုတော့ကျွန်တော်တို့ initialize အနေနဲ့ bot ကိုမချိတ်တာတော့ AI တက်မယ်အဲ့တော့ကျွန်တော်တို့ဒီလက်ရှိ bot token နေရာမှာကျွန်တော်တို့ရဲ့ကျွန်တော်တို့ရဲ့ကိုစောက်ထားတဲ့ bot DVMK bot ရဲ့ APN key ကိုထည့်မယ်ပေါ့နော်အဲ့လိုမထည့်ခင်မှာကျွန်တော်ဒီချက်တခုပြောချင်တာကကျွန်တော်ကုတ်ကို GitHub မှာတင်ပေးထားတယ်ပေါ့နော်တကယ်ချင်းတို့ဒီ GitHub ကုတ်ကိုမဆွဲတတ်မှာဆိုလို့တစ်ချက်ပြပေးချင်တယ်ပေါ့နော်ဒီ project ပေါ့ Amman Telegram ပေါ့နော်ဒီမှာဆိုရင်ကျွန်တော်ရဲ့ profile ကိုဒီ link လေးပေါ့နော်ဒီ link လေး github.com dvc2 Amman Telegram ပေါ့YouTube မှာလည်း GitHub ရဲ့ link လေးပေးထားပါတယ်ကျွန်တော်ရဲ့ GitHub ပေါင်းတော့သွားပြီးတော့ Amman Telegram ပေါ့ဆိုတဲ့ project မှာ code ပေါ့နော်ဒီဟာလေးကိုdownload ဆွဲလိုက်လို့ရတယ်ပေါ့နော်ဒီcode project မှာလည်းတိုက်ရိုက်ဒီတုံးလိုက်လို့လည်းရတယ်ဒါမသိသေးတဲ့သင်ချင်းတွေအတွက်ညပြောပေးတာပါမဟုတ်လေဒီကနေပဲဒီ website ကနေပဲဝင်ပြီးတော့ဒီ code တစ်ခုချင်းစီကိုပြန်ဝင်ပြီးတော့ copy ကူးလာပြီးတော့ကျွန်တော်တို့ဒီစောက်ထားတဲ့ new project မှာ copy paste ပြန်လုပ်ပါနော်ဒီလိုနည်းနဲ့ကျွန်တော်တို့ရဲ့blog ကို reference ပြန်ယူနိုင်ပါတယ်အဲဆိုရင်reference unity ပြီဆိုရင်ကျွန်တော်တို့ bot token ထည့်ကြမယ်bot token ထည့်မယ်token ထည့်ပြီးဆိုရင် project ကို run Python file နဲ့ run ကြည့်ကြမယ်အဲဆိုရင်Telegram CPM bot running ဆိုတာလေးပုံမှန်တာဒီ bot ကအလုပ်ပြီပေါ့နော်အလုပ်ပြီဆိုတော့ဒီ Telegram မှာရှိတဲ့ကျွန်တော်ရဲ့ bot နဲ့ချိန်ပြီးတော့ set command အလုပ်ပြီပေါ့နော်အဲလိုဒီ bot နဲ့မတုံးချင်ဘူးကျွန်တော်နောက်ထပ်ဒီမှာ hello mobile bot တို့ရှိမှသင်ခန်းစာမှာပါတဲ့ translator bot တို့အကြိုက်တဲ့ bot နဲ့တွားချိန်ပြီးတော့ run လေဒီ bot တွေမှာအလုပ်လုပ်မှာပေါ့နော်ဒီမှာဆိုတော့ကျွန်တော်ရဲ့ DVMK bot မှာလာပြီးတော့လုပ်ပြီး DVMK bot နဲ့လက်ရှိကုန်နဲ့ချိတ်ဆက်မိပါပြီအဲကြောင့်လဲဆိုရင်ဒီ bot token လေးကြောင့်ပေါ့နော်အဲ့တော့ချိတ်ဆက်မိပြီဆိုတော့ဒီကုတ်ကဘာတွေပါလဲဆိုတော့ဒီကုတ်မှာဆိုရင်ကျွန်တော်တို့မင်္ဂလာပါငွေလဲနှုန်းစစ်ရန် range ကိုသုံးပါဆိုပြီးတော့ရေးထည့်ခိုင်းတယ်ပေါ့နော်အဲ့တော့ slash range ဆိုပြီးတော့range ဆိုပြီးတော့ရိုက်ထည့်လေရတယ်ကျွန်တော်တို့ command ကိုဘောက်ကိုရိုက်လေရတယ်ပေါ့နော်ရိုက်လေရတယ်မရရှင်ဒီအလေးကိုတစ်ချက် click လိုက်တယ်နဲ့လည်း range ဆိုပြီးပေါ်လိမ့်မယ်ပေါ့နော်အဲ့ဒါရင်ဒီ range command ကိုလုပ်မယ်အဲ့တော့မတက်ဘူးနည်းနည်း connection ကျလို့ဖြစ်နေတယ်နော်ဟုတ်ပြီ connection နည်းနည်းစောင့်ရတယ်ဗောနော်စောင့်ပြီးမှသူရဲ့ data တွေကို patch လုပ်ပြီးတော့ကျွန်တော်တို့လာပြဖြစ်တယ်အဲ့ဒါဆိုရင်ဒီနေ့တည်းရဲ့
ပြန်ထွက်လာတဲ့ဒီမှာ2000ဟုတ်ပြီလက်ရှိ22ရက်နေ့အတွက် data မရှိသေးဘူးကျွန်တော်က22ကြီးတော့ဆွဲမိလို့ပေါ့ latest နောက်ဆုံးဖြစ်တဲ့ငွေလဲတော့21ရက်နေ့ပေါ့နော်21ရက်နေ့အတွက်ပဲ data ရှိရမယ်အခုလက်ရှိထွက်နေတဲ့ data က21ရက်နေ့ရဲ့ data ပေါ့နော်အမေရိကန်ဒေါ်လာ2100ယူရိုက2389ပေါ့နော်2100 IT website မှာရှိတဲ့ data ပဲသူက API နဲ့ဆင်းလာတယ်ပေါ့နော်လာပြီးတော့ပြင်ပြပေးတယ်အဲ့တော့ကျွန်တော်တို့ဒီဘောလေးကိုလည်းကိုရှိမှထည့်ထားမှဆိုရင်တောက်ဝင်နေပြောမှာပေါ့နော်ငွေလဲနှောင်းကြည့်ချင်းကျွန်တော်တို့ဘောလေးမှာ array ဆိုတဲ့လိုနှိပ်လိုက်ရုံနဲ့ငွေလဲနှောင်းထွက်လာပြီပေါ့နော် API အတွက်လည်းသူ public ပေးထားပြီးတော့ကြောင့်မို့အဆင်ပြေရဲ့အဲ့ဒီ project လေးရဲ့တေးသေးလေးပေါ့နော်တေးလို့ကျွန်တော်နည်းနည်းလေး video လေးကြုံအောင်နည်းနည်းလေးပြောပြတာဖြစ်တယ်အဲကျွန်တော် coding ကိုတစ်ချက်လေ့လာကြမယ်နော် coding မှာဆိုရင်ပထမဆုံးအနေနဲ့ကိုကပဲစပြောမယ်ဆိုရင်ဒီ library file တစ်ခုချင်းစီအတွက် import လေးတွေရှိမယ်ဒီတကယ်လို့ပဲကျွန်တော်တို့ဒီမှာ from Telegram update ဆိုလေးတော့မပါဘူးပေါ့နော်ဒီ code လေးတိုင်းကျန်ခဲ့မယ်ဆိုရင်ဒီမှာသွားတက်အောင်လဲဆိုတော့ဒီလိုလေးတက်အောင်မယ်ဒီ update လေးတွေကသူကfunding လေးတွေပုံနေတကယ် run လို့မရဘူးပေါ့နော်အဲ့သူတို့ကိုမတိတော့ဘူးကိုလက်ရှိ project က import လေးတွေမပါခင်ဘာဖြစ်မလဲဆိုတော့ run လို့မရဘူးပေါ့နော်ဒီမှာလည်း error တက်မယ်အဲ့ဒီကိုသူမသိဘူးလို့ပြောတယ်ပေါ့နော်အဲ့တော့အဲ့ဒီကိုသိချင်ရင်အဲ့ဒီကိုဒီပုံမှာသိဖို့အတွက်ဆိုလို့ရှိရင်ကျွန်တော်တို့က import ကပါမယ် import တွေပါမှာ code တွေက 1D မerror မပေါ်တော့မှာပေါ့နော်အဲကြောင့်ဒီမှာဒီကိုပြန်ပြီးတော့ library ကိုပြန် library function တွေကိုပြန်ပြီး import လုပ်တာအေးပါတယ်ပေါ့နော်အပြီးတော့ကျွန်တော်တို့ရဲ့ box token လေးကို variable တစ်ခုအနေနဲ့ box token ထဲမှာ assign ထည့်ထားမယ် log ပြမယ်ဆိုတော့ဒီမှာ error ပဲတက်ပါပြီ log အနေနဲ့ log format log အနေနဲ့ information format နဲ့ကျွန်တော်တို့ပြပေးနေပါပေါ့နော်ဒါ log ကတော့အများကြီးပါတယ်နောက်ပြီးတော့ currency အတွက်ကိုမှာ object တစ်ခုစောက်ထားတယ် USD ဆိုလို့ရှိရင်US လို့ဒီမှာ format လာရင် US ဒေါ်လာနဲ့ဖြစ်မယ်ပြချင်တယ်ပုံစံ USD G format နဲ့ပြမယ်ပေါ့နော်အဲ့ဒါ APM မှာလာတာတော့ဒီအသေးလေးနဲ့ US ဆို EU ပေါ့အဲ့လိုမျိုး US ဆိုရင်ဗာလဲရှေ့ကပါ US ဒေါ်လာ EU ဆိုရင် Euro SG ဆိုရင်စင်ကာပူဒေါ်လာအဲ့ဒါပြင် definition ပြန်ဖွင့်လာတဲ့ object လေးပေါ့နော်ပြီးတော့ဒီမှာဆိုရင် get exchange တွေပဲဒီ function မှာဆိုရင်ကျွန်တော်တို့က API ကိုပဲ UI နဲ့ခေါ်တာလဲစနပြောရဲ file A ရဲ့ CVM government.mn နေ latest ကို API ကိုခေါ်လိုက်တယ်ခေါ်ပြီးတော့ဒီမှာAPI ကို request ဆိုပြီးတော့ HTTP request ကဘာလောက်တာလဲဆိုတော့ဒီ network ချိန်တာပေါ့နော်network ကလာတဲ့ data တွေကိုကျွန်တော်တို့ရှိမှပြမယ်ဆိုရင် request ရဲ့ library ကိုသုံးရမယ် request.gap ဆိုရင်ဒီ HTTP နဲ့ပတ်သက်တဲ့ method တွေလုံးပြီးတယ် gap method ဆိုတာကျတော့ဒီ API ကလာတဲ့ data ကို gap method နဲ့ဖမ်းရတယ်ဖမ်းတော့ data တွေ response.json နေနဲ့ response ပြန်တယ် data တွေကိုရောက်တယ်အဲ့ data တွေကိုမှဒီ object ရဲ့ rate ကိုကျွန်တော်တို့ပြန်ယူလိုက်တယ် data မှာဆိုရင်ဒီမှာပြန်လာတဲ့ data မှာ rate ဆိုတဲ့ဒီ object ထဲမှာဒါလေးပြန်ပါတာပေါ့နော်အဲ့တော့ rate အနေနဲ့ပြန်ဖမ်းလိုက်တယ်ပြီးတော့ဒီခုမှာကရင် triangle exception ရှိမယ်အဲ့တော့ပြီးတော့ကျွန်တော်တို့ထွက်လာမယ့် data တွေကိုဒီ rate ထဲမှာရှိတဲ့ object လေးတွေရဲ့ data တွေကိုကျွန်တော်တို့က format အနေနဲ့ဒီ currency ရဲ့ထဲမှာရှိတဲ့ item လေးနဲ့ format လေးနဲ့ပုံစံတကျလေးဖြစ်အောင်ဒီလိုလေးဖြစ်အောင်ကျွန်တော်တို့က
ရေးလိုက်တယ်ပေါ့နော်ဒီကုန်းမှာဆိုရင် table လေးစောက်ပြီးရေးလိုက်မယ်ဒီက method ကတော့ guide exchange table ပေါ့နော်ဒီ method အထိကပေါ့အဲ့တော့ကျန်တာကတော့ကျွန်တော်မှာဆိုရင်main ကနေစတယ်ပေါ့နော် main method main မှာဆိုရင်ကျွန်တော်တို့က application ပေးတာ application ကိုစပြီးတော့ pay လုပ်လိုက်ရင် pay လုပ်ပြီး run pooling တိုင်ပြီးတော့တောက်လျှောက်ချိတ်ဆက်နေမယ် pooling အတွက်ဟိုတောက်လျှောက် run နေမယ်long pooling နေလုပ်နေမှာပေါ့နော်အဲ့မှာဆိုရင် command နေနဲ့ start နဲ့ break နဲ့မျိုးရှိမယ်step function ကိုအရင်သွားကြမယ် step မှာဆိုရင်ဘာလုပ်ပြီးလဲဆိုတော့ step ကဒီ welcome message ပေါ့နော်မင်္ဂလာပါမလုံးလုံးစင်ရင် step ကို rate ကိုသုံးပါလို့ညွှန်ပေးမယ် rate method ပေါ့နော်နောက်တဲ့ rate command ရ rate method မှာဘာလုပ်ပြီးလဲဆိုတော့ get exchange table ကို table ဆိုတဲ့ function ကိုခေါ်လိုက်တယ်ပြီးသူရှိရကြလာတဲ့ table format နဲ့ထွက်လာတဲ့ data ကို table ကိုဒီမှာ update message reply တက်အနေနဲ့ကျွန်တော်တို့ UI မှာပေါ်ပြီးလိုက်တယ်အဲ့ဒါရင်ကိုကတော့ဒီလောက်ပါပဲဒီကုတ်လေးကိုဒီကုတ်လေးကိုကျွန်တော်ရဲ့ gap ကနေပြီးတော့ကလုံးချလို့ရတယ်ကလုံးချရတယ်ပြီးရင်ဒီကိုယ့်ရဲ့ project မှာ folder ဆောက်ပြီးပြန်ထည့်ပြီးရင်new ဆောက်ထားတဲ့ body နဲ့ body bot ကို new ဆောက်ပြီးရင်ရဲ့ bot token လို့ယူပြီးတော့ချိန်ပြီးတော့ run ကြည့်မယ်ဆိုလို့ရှိရင်ရပါပြီနားလည်မယ်လို့လည်းမျှော်လင့်ပါတယ်နောက်ဗီဒီယိုလေးလည်းထပ်ပြီးတော့အားပေးပါကြပါဦးနော်ကျေးဇူး